လုံးလို့မရဘူးဖြစ်တဲ့အတွက်ကြောင့်မနော်ဒါလေးဘယ်လောက်လဲဒါလေးနီနီဘယ်လောက်ပြမလဲဒါလေးလာရောဒါလေးလာရင်တော့ကျွန်တော်ကိုရိုးတခြားပြပေးမယ်ကို6သားလေးဒါလေးအကောင်းကောင်းပေးမယ်တစ်ဆယ်အကောင်းကောင်းတင်ကြည့်ပါနှစ်ခုပေါင်းကြည့်မယ်လေနှစ်ခုဘယ်လောက်လောက်စီးမလဲဒီကတခုဘလားလောက်စီးမလဲ58ရေနော်ကို58ခွဲပေါ့ဖြူလေးရဝင်းဆိုင်ကလည်းကြီးတယ်ပြနော်58ခွဲပဲနှစ်ခုပေါင်း15သိန်းကျွန်တော်အမြင်ဆုံးပေးထားရတယ်နော်ကွနော်နှစ်ခုပေါင်း15သိန်းညီမကျိုးလို့မရအောင်ကျလို့မရအောင်နော်ကျိုးရင်တိန်300အောင်မရတော့ဖြစ်သွားမယ်နော်ညီမနော်လက်ကောက်တွေမကျိုးစေပါနဲ့မှားတယ်နော်15သိန်းညာကျိုးသွားရင်တိန်300အောင်မရတော့ဘူးဗျာဆိုရင်ကျွန်တော်ကရော်ပေးရမှာနော်ဒါမဲ့လာမယ်လာရအောင်